နိုဝင်ဘာလ23ရက်တနင်္လာမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းပါ။ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ဟာရွေးကောက်ခံ NLD အမတ်လှုပ်ကြံတပ်ဖြတ်ခံမှုနဲ့ပတ်သက်လို့ကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။ NLD ကိုစားပြုကြောင်မဲအမျိုးသားလွှတ်တော်မဲဆန္ဒနဲ့အမှတ်တည်းအတွက်အရွေးခံရသူဦးထိုက်စောပြစ်ခတ်လှုပ်ကြံခံရလို့မိသားစုနဲ့အတူဝမ်းနေကြောင်းနဲ့ဒီအကြမ်းဖက်လှုပ်ရက်ကိုရှုံချကကျူးလွန်သူကိုအေးအေးယူပေးဖို့တိုက်တွန်းထားပါရယ်။ကြောင်မဲမှာအလားတူအကြမ်းဖက်လှုပ်ရက်တွေမကြာခဏပေါ်ပေါက်လျက်ရှိတာကိုထိထိရောက်ရောက်ဟန်တားပေးပါလို့ထုတ်ပြန်ချက်မှာတိုက်တွန်းထားတာကြောင့်ဒါရီနဲ့ပတ်သက်ပြီးအသေးစိတ်သိရအောင် SNLD ရဲ့ပြောရေးဆိုခွင့်ရှိသူဦးဆိုင်လိတ်ကို BBC သတင်းတောင်မတ်ညိုလိတ်ကြီးကဆက်သွယ်မေးမြန်းထားပါရယ်။ဦးထိုက်စောဒီဆုံးဖို့နဲ့ပတ်သက်ပြီးလူမျိုးအကျံဖက်လို့ရကူကျွန်တော်တို့ကလုံးဝရှုံချပါတယ်ခင်ဗျာအထူးသဖြင့်တော့ရေကောက်ပွဲတိခါကာလမှာဒီလိုမျိုးရေးရစွဲလုံးချံထားတာဟာနိုင်ငံရေးကိအများကြီးထတော့ဒီပါတယ်လူမျိုးရေးရတော့လည်းပါတီချင်းချင်းရတော့လည်းကျောင်းထင်မှားရင်းနိုင်ဖြစ်သွားစီနိုင်တော့တော့ဒါကြောင့်မို့လို့အမှုမှာအဖြစ်မှန်ကိုမတည်သေးပဲနဲ့ရန်တမ်းပြီးတော့ပြောဆိုဆွဆွဲရေးသားပြမှုကြတာဒီလိုတတိထားကြဖို့တောင်းဆိုလို့ရတယ်ဆောင်မဲမြို့မှာခက်စစ်စစ်ဖြစ်ပေါ်နေတဲ့လူမျိုးအကြပ်ပတ်တော့တဆိုင်ကနေပြီးတော့မှအရင်တည်းပုံပြီးတော့မှကျိုးပန်းပြီးတော့မှပေါ်ထုတ်ဖို့ကအပိုင်။ကြောင်မဲမှာဒီလိုမျိုးကိစ္စရက်တွေရပါတော့လူလူသေဆုံးတာတွေပါဝင်လူမသေဆုံးမဲ့နဲ့ဒီလိုမျိုးချင်းချောက်ပစ်ခတ်ခံရတာတွေကလည်းမကြခဏဖြစ်နေတယ်ဆိုတာကျွန်တော်တို့ကြားရတယ်ဆိုတဲ့အခါကျတော့ဒါဘာကြောင့်များဒီလိုမျိုးတွေဖြစ်နေတာလဲဆရာ။လူသေဆုံးရရင်တော့တရားဝင်စုံမုံမှုကိမဲ့တာပေါ့နော်။နိုင်ငံရေးရမဖြစ်ရှင်းနိုင်တာတွေနောက်လက်နက်ကိုင်တပ်ဖွဲ့တွေပေါ်များတာပေါ့ဗျာလက်နက်ကိုင်တပ်ဖွဲ့ဆိုတဲ့နေရာမှာလက်နက်ကိုင်တွေဒီအကုန်လုံးကိုကျွန်တော်ဆိုလိုတာပါနိုင်ငံရေးနဲ့ဒီလက်နက်ကိုင်ကိုတွေးရောချက်တင်ရောထွေးပြီးတော့မှစဉ်းစားလာတဲ့အခါမှာဒါဘယ်လိုလားအတက်တနာပေါ်ပေါက်စီနေအကြောင်းရင်းလို့မြင်ပါတယ်ခင်ဗျာရှမ်းပြည်နယ်အစိုးရအနေနဲ့ရောနောက်တက်ဆိုင်ရာစတိတ်ဟိုးလာတွေအကုန်လုံးပေါ့နော်နိုင်ငံရေးကိုပြီးတဲ့ deadline ပေါ့ဗျာကျွန်တော်တို့တတ်တတ်ကြီးစဉ်းစားပြီးတော့မှစီးရေးကိစ္စကိုချမ်းကြီးနဲ့ဖြေရှင်းတာမျိုးကိုလုပ်တဲ့နဲ့စီးရေးကိုစီးရေးနည်းရဖြေရှင်းတာမျိုးလို့တက်ကမှမလို့စီးထားစီကျင်တာပေါ့လေအဲ့လိုမျိုးမလုံးနိုင်တဲ့အတွက်ကြောင့်မလို့လည်းအခုလိုမလို့လားအတိုင်ကြက်တင်ပုံပေါ့တယ်လို့ပြောဒီလိုပဲတုံးသက်ပါလေလာမဲ့ဒီအစိုးရတက်တန်းပေါ့နော်ဒီအသက်အဖွဲ့စည်းအသက်ပုံစံမှာသူတို့အနေနဲ့ဒီတိုင်းရင်းသားအရေးငြိမ်းချမ်းရေးတရားဥပဒေစိုးမိုးရေးကိုဘယ်လိုပုံစံမျိုးနဲ့အထူးသဖြင့်ပေါ့အခုလိုမျိုးအဲဒီလိုရှမ်းပြည်နယ်မြောက်ပိုင်းနော်ဒေသတွေပေါ့ကျွန်တော်တို့ရွေးကောက်ပွဲမတိုင်ခင်ကလည်းဒီ SNDP ဘက်ကဝင်းရံသူတို့ပစ်ခံရတာဖြစ်တယ်ကော်မရှင်ရွေးကောက်ပွဲကော်မရှင်ခရိုင်အင်ကိုပစ်ခံရတာတွေဖြစ်တယ်ဒီကြားထဲမှာရက်ဖတ်တေနောက်ဘုံကြီးတန်ခါတွေစသဖြင့်ပေါ့နော်လူမျိုးတွေရွာထဲမှာပစ်ခံရစသဖြင့်ဖြစ်တယ်ဆိုတော့အဲဘယ်လိုပုံစံမျိုးနဲ့သွားဖို့လိုအပ်နေပြီလဲဖြစ်တဲ့အမှုတိုင်းလည်းခေါ်ထုတ်နိုင်တာတွေရှိတယ်ပေါ့နော်ဆိုတော့ဆရာဒီကနေ့3ရက်လောက်ပါပဲကုတ်ခံမျိုးနဲ့ဒီလိုဆက်တော့ပုံလည်းလောင်းအဖြစ်ဝင်ရောက်ရှင်ကျန်နေကျွန်တော်ပါတီကစိုင်းပြည့်ဖြိုးကျော်လူ6ယောက်ရဲ့ဒီလိုက်ဆက်ကိုခံခဲ့ရတာဒီလိုလားဒါညာမင်းကြီးကိုဆိုင်ခဲ့နဲ့လူကြစီးရပုံစံမျိုးပေါ့နော်ကျန်တက်ပြီးသူ့ရိုက်ဆက်သွားလို့စားစားရနေတယ်သူကပတ်စံအိတ်တွေကယူသွားတယ်ပေါ့အဲ့တော့လည်းကျွန်တော်ရေစကားမှာအဖို့ပြန်လာပါရင်တိုင်ကြားထားပါတယ်ဒီလိုမျိုးပေါ့အလားတူပြဿနာတွေဘက်ကဆက်ကဖြစ်လာမယ်ဆိုလို့ရှိရင်ကျွန်တော်နိုင်ငံရေးပါဝင်ကျင်းတစ်ခုကျင်းလာလိမ့်မယ်ဆိုတာဆိုတော့နောင်လာမယ့်အစိုးရကြရင်ဒီ NLD အစိုးရနေပဲပေါ့နော် collective leadership ကိုကျွန်တော်အားလုံးပြောပြောနေစုပေါင်းကောင်းဆောင်နေစနစ်စုပေါင်းပြီးတော့မှဒီမှခံခွဲတဲ့စနစ်မျိုးကိုပုံဖော်နိုင်ဖို့လိုအပ်ပါတယ်ဒါအနိုင်ရတဲ့ပါတီကတော့ဥဆောင်အောင်ကြေကြတယ်ဒါပေမဲ့တက်ဆိုင်ရာကိုဒေတာကိုကိုစားပြုပြီးတော့မှအတိအပြီးအနိုင်ရရှိတဲ့ဒိုင်းနာငယ်လေးတွေကိုလည်းပဲအုပ်စုငယ်လေးတွေကိုထိုက်ခွင့်ရရနေရာတွေပြေးပြီးတော့မှအချင်းချင်းတွဲပြီးဆောင်ရွက်သွားတဲ့နေထားကိုပုံဖော်ဖို့လိုအပ်တယ်ဆိုအချမ်းကြီးများစွာပြောလိုပါတယ်။နောက်မြန်မာသတင်းတစ်ပုဒ်ကိုဆက်ရရင်ပလဝမြို့နယ်စမီးစစ်ဆောင်စခန်းကမတန်ဆွမ်းမိပါမယ်မိန်ကလေးတယောက်အာမပြုကျင့်ခံရမှုနဲ့ပတ်သက်လို့ကျူးလွန်သူကိုထိရောက်စွာအရေးယူပေးဖို့ချင်းမျိုးသမီးလူမှုအဖွဲ့အစည်းကတောင်းဆိုနေကြပြီးဒီဖြစ်စဉ်နဲ့ပတ်သက်လို့ပလဝမြို့နယ်တရားသူကြီးနဲ့ရှေ့နေရီစီကိုနိုဝင်ဘာ22ရက်နေ့ကအိတ်ဖွင့်ပေးစာပေးပို့ခဲ့ပါတယ်။ဒီလိုပေးပို့ရတာနဲ့ပတ်သက်လို့စာထုတ်ပြန်ရမှာပါဝင်တဲ့ Women Agency Program of CCERR အဖွဲ့ကဒေါ်စောခင်ထွေးကို BBC သတင်းတောက်မအိမ်ခိုင်ဦးကမြေမြန်ထားပါတယ်။မတင်းကျင့်ခံရတဲ့အမျိုးသမီးရဲ့ဦးလေးကပေါ့နော်သူကတော့ငါသိပြီးရင်တော့ဒီအေးပေးနိုင်တယ်ဆိုတဲ့စကားမျိုးပြောတယ်အဲ့လိုမျိုးပြောတဲ့အပေါ်မှာသူရဲ့စကားကိုအဲငါသိဆိုတာမျိုးကိုအဲ့ဒါအတိအချစဉ်းစားကြည့်လိုက်ရင်လုံးဝတရားမမျှတတဲ့ဟာမျိုးလေမမျှမတော့မဖြစ်စေချင်လို့တရားမျှတမှုလို့ရှင်တဲ့အတွက်ကိုတရားသူကြီးမင်းကိုပြောရချင်ဖြစ်ပါတယ်ရောကြီးပေးတာနဲ့ဒီအေးသွားတဲ့ထုံစံကြီးကအဲ့ဘက်မှာရှိခဲ့လို့လား
အရင်တော့ကတော့အဲ့လိုမျိုးတွေရောရှိတာပေါ့နော်ဒါမဲ့လုံးဝတပြည့်ပြည့်နဲ့အလင်းမထကြတော့ဘူးကွနော်လူတွေကလေအရင်တော့ကတော့ပေါ့နော်တီရှင်းတလေးထောင်းကြမှာဆိုရင်တော့အမျိုးသမီးတွေကတော်တော်များများဆုံးဆုံးဖြတ်ပိုင်ခွင့်မရှိဘူးကွနော်အမျိုးသားတွေကြီးကပဲဆုံးဖြတ်ပေးတာမျိုးဖြစ်နေတာအခုကကြတော့သူဦးလေးကိုယ်တိုင်ကဆုံးဖြတ်ပေးတာမျိုးမဟုတ်ပဲနဲ့မတင်းကျင့်ခံရတဲ့အမျိုးသမီးကိုယ်တိုင်ကသူကိုယ်တိုင်သူလူရှင်တဲ့ပုံစံမျိုးသူတရားမျှတမယ်လို့ထင်တဲ့ပုံစံမျိုးပေါ်လို့ရှိနေပါတရားခံကိုအေးအေးယူရဲ့အစင်မှာဘယ်အစင်တီရောက်နေပြီလဲရှင်တရားခံကိုအေးအေးယူမဲ့အစင်မှာဆိုရင်ဒီ20ရက်နေ့ကတော့ပလောကကိုခေါ်သွားတယ်ပေါ့နော်ဆမီမျိုးကနေတခါမြန်မာနိုင်ငံမြောက်ဖျားကချင်ပြည်နယ်ဝိုင်းမော်မြို့အဝင်ကဆိုင်းဘုံနဲ့ပတ်သက်လို့ဒါဟာလူမျိုးတစ်မျိုးရဲကိုသာကိုစားပြုထားတာဖြစ်တယ်ဆိုပြီးဝိုင်းမော်မှာရှိတဲ့ရှမ်းတိုင်းသားတွေကကန့်ကွက်နေကြပေမဲ့ကချင်ရိုးရာစပေးနဲ့ယဉ်ကျေးမှုအဖွဲ့ကတော့အစိုးရလှုပ်ထားတဲ့အပေါ်လက်ခံပြီးလူမျိုးအတွက်မဟုတ်ပဲပြည်နယ်တင်ကိတာအနေနဲ့လက်ခံတာလို့ပြောပါရယ်။ဒါဆိုရင်လီစုတိုင်းရင်းသားတွေကတော့ဘလို့သဘောရရှိပါသလဲ။ဝိုင်းမော်ကလီစုစာပေနဲ့ယဉ်ကျေးမှုအဖွဲ့ကဥဝော်လီကအခုလို့ပြောပါရယ်။ကျတို့ကဘာတင်ကိတာမှမဖြစ်ဘဲနဲ့ကျတို့ပါသူတို့ဥစားတဲ့ဒီမတို့။ဒီနေ့တော့တည်းကြီးမှကျတို့လီစုတော်တော်ကနေပဲစာထုတ်နေလဲ။ဒီဆိုင်မုတ်ကိစ္စနဲ့ပတ်သက်လို့ဝိုင်းမော်ခတ်ချိုမိုးကောင်မိုးညင်းဖားကန့်ကရှမ်းမျိုးနွယ်စုတွေနဲ့ဝိုင်းမော်ကလီစုနဲ့စာပေရင်ကျေးမှုအဖွဲ့တို့နိုဝင်ဘာ22ရက်နေ့ကမြကြီးနားမြို့ရှမ်းမျိုးနွယ်စုဓမ္မယုံမှာတွေ့ဆုံကအစည်းအဝေးပြုလုပ်ခဲ့ကြပါတယ်။ဗာရီပြောဆိုဆွေးနွေးပြီးဒီကိစ္စကိုဘယ်လိုဆက်လက်ဆောင်ရွက်သွားဖို့ရှိပါသလဲ။ BBC သတင်းတောက်မတ်တင်းတင်းနွယ်ကဝိုင်းမော်မြို့နယ်မူလထာနေတိုင်းရင်းသားဦးစည်းဦးဆောင်အဖွဲ့ဝင်ဆိုင်းမျိုးဆွေကိုမေးမြန်းထားပါတယ်။စီယူကကျွန်တော်တို့ဒီကချင်ပြည်နယ်ဆိုတဲ့ဒီကချင်မနောတိုင်းဆိုတဲ့တင်ဂေတကကချင်ပြည်နယ်ကုစားပြုတင်ဂေတဆိုတဲ့အချက်ကိုကျွန်တော်ရှမ်းတိုင်းသားတွေရဲ့သဘောဆန္ဒဟောလုံးဝကန့်ညီခြင်းမရှိဘူးလက်ခံခြင်းမရှိဘူးဆိုတဲ့အချက်ကိုဒါစီဝေးဆုံးသက်ချက်အနေနဲ့အာပထမအချက်ရပါတယ်နောက်ဒုတိယအချက်အနေနဲ့ကျွန်တော်ဆိုင်းဘုတ်ကိုကချင်မနောတိုင်းလည်းမထည့်ဘူးကျွန်တော်ရှမ်းမျိုးရဦးစီပုံကောင်းတွေလည်းမထည့်ပဲနဲ့အာတာမန်ကျွန်တော်ဒီဦးရှင်းရှင်းဆိုင်းဘုတ်ပဲလုပ်ဖို့သဘောတူမတူအဲကျွန်တော်အားလုံးတက်တက်တူတူမြည်တဲ့အချိန်မှာအားလုံးတဘောတူတဲ့ဆိုတဲ့ချက်ကိုရပါတယ်ဒီနေ့အစည်းအဝေးမှာလီစုပေါ့နော်ဝိုင်းမော်လီစုစာပေနဲ့ယဉ်ကျေးမှုအတင်းကလည်းတက်ရောက်တယ်လို့သိရတယ်လေသူတို့ကဘယ်လိုတဘောထားမျိုးနဲ့ဟိုပေါ့နော်တက်ရောက်ပါလဲရှင်အဲသူတို့ကလည်းကျွန်တော်တို့ရှမ်းနေရေဆုံးဖြတ်ထားတဲ့ဒါယူရှင်းပြောင်းဆိုတဲ့ဆိုင်းဘုံကတဘောတူတဲ့ဆိုတဲ့အကြောင်းကိုအဲဒါသူတို့ပူပေါင်းဆောင်ရွက်တဲ့သဘောပါနောက်တစ်ချက်ကဒီရှင်းတွေကလည်းအဓိကမနောရိုင်းလုပ်ပြီးဆိုရင်သူတို့ရဲ့ဒူလေးကိုထည့်ပြီးကိုသူတို့ပြောဆိုတဲ့အချိန်မှာကချင်မီနစီပင်သားဦးနော်လီကဒါလက်ခံတဲ့သဘောမတွေ့ရတဲ့သူတို့ကလည်းဒါကိုဆက်မငင်းကြတော့ပဲနဲ့ကျွန်တော်တို့ရှမ်းအစည်းအဝေးလာပြီးမှချပြတော့ခြင်းဖြစ်ပါတယ်ချိဆက်ပြီးရောလေဒီရှမ်းကဒီရှမ်းဘက်ကနေပြီးတော့ဘလို့လေဆက်လုပ်သွားမယ့်အစီအစဉ်ရှိတယ်ရှင်အလလောဆက်ကျွန်တော်ကြားတဲ့သတင်းရတော့နော်ဝိုင်းမော်မြို့နယ်စပင်နာရုပ်ကနေဒီဇိုင်းတုံးမျိုးကြီးဆွဲနေလို့သိရပါတယ်။အဲဒီဒီဇိုင်းတုံးမျိုးရဲ့ဘယ်လိုပုံစံလဲတော့ကျွန်တော်တို့လည်းချပြခြင်းမရှိသေးပါဘူး။အဲဒါဆိုတော့ချပြလို့တကယ်လို့ဒါဒီမနောတမဆက်ပါနေတဲ့ဆိုကျွန်တော်တို့ဆက်လက်ပြီးကန့်ကွက်တော့မှာဖြစ်ပါတယ်။အလုပ်ပြီးသားဒီမနောတိုင်းကိုလည်းအများဆုံးဖျက်သိမ်းမှုဖြုတ်သိမ်းမှုပို့ပြင်မှုကိုကျွန်တော်တို့ကဆက်လက်တိုက်ပွဲဝင်မှာကိုအစဉ်နဲ့ရှိနေပါတယ်။မြန်မာနိုင်ငံမှာမနေ့ကကိုရိုနာဗိုင်းရပ်စ်စမ်းသပ်ပိုးတွေ့သူ1400နီးပါးတိုးလာတာကြောင့်အခုအခါ COVID-19 ပိုးတွေ့ခဲ့တဲ့8လတာကာလအတွင်းအတည်ပြုလူနာပေါင်း8000နီးပါးရှိလာပါပြီ။သေဆုံးသူကတော့မနေ့က18ယောက်ရှိခဲ့ပြီးဒါဟာအခုလအတွင်းနေ့စဉ်သေဆုံးနှုန်းအယောက်20အောက်ကျသွားတဲ့9ရက်မြောက်နေ့ဖြစ်ပါတယ်။တမန်နေ့ကပိုးတွေ့လူနာ1400ကျော်စီးရင်မှာမန္တလေးတိုင်းက194ယောက်ပါဝင်ပြီးပဲခူးတိုင်းအတွင်းမှာဆိုရင်လေပဲခူးမြို့တစ်ခုထဲမှာရင်ကူးစက်ခံရသူအယောက်60ရှိတယ်လို့ကျန်းမာရေးဝန်ကြီးဌာနထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ ARE တိုင်းအတွင်းပသိမ်မြို့မှာတော့အသက်ရှူချက်ပြီးဆေးရုံရောက်လာတဲ့အသက်59နှစ်အရွယ်အမျိုးသားကိုအရေးပေါ်ကူးသမှုပေးခဲ့ပေမဲ့3နာရီအတွင်းသေဆုံးသွားခဲ့ပါတယ်။သူကိုဆန်သက်စစ်ဆေးကြည့်တဲ့အခါပိုးတွေ့ရတာကြောင့်အခုဆိုရင် ARE တိုင်းအတွင်းမှာ COVID-19 ကြောင့်သေဆုံးသူ8ယောက်ရှိလာပြီးဖြစ်ပါတယ်။အလားတူမီးဖွားဖို့ရောက်လာတဲ့အမျိုးသမီးတစ်ယောက်ကိုလည်းခွဲစိတ်မွေးဖွားပေးခဲ့ရပြီးသူ့မှာလည်းဆန်သက်ပိုးတွေ့ထားတယ်လို့ပသိမ်ဆေးရုံအုပ်ကြီးဒေါက်တာတမ်းမင်းထွန်းကသူ့ Facebook ပေါ်ကနေထုတ်ပြန်ထားပါတယ်။မနေ့ကတခြားပိုးတွေ့သူ6ယောက်နဲ့10နှစ်အောက်ကလေး3ယောက်ပါဝင်ပြီးအသက်အငယ်ဆုံးက2နှစ်ခွဲဖြစ်တယ်လို့ဆိုပါတယ်။နိုင်ငံတကာသတင်းဌာနတွေမှာတော့ကမ္ဘာမှာအချမ်းသာဆုံးနိုင်ငံကြီးတွေကကူညီဖို့ကြိတာပေးထားပြီးကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးကိုနွမ်းပါတဲ့နိုင်ငံတွေရယူနိုင်မှုဘာမှမစွမ်းဆောင်ပေးကြတဲ့အပေါ်သူ့အနေနဲ့စိုးရိမ်မိတယ်လို့ဂျမန်ဝန်ကြီးချုပ်အန်ဂလာမာကယ်ကပြောကြားလိုက်ပါတယ်။စစ်မှုအင်အားကြီးနိုင်ငံ20ညီလာခံတိုက်ရောက်ပြီးတဲ့နောက်သူကအခုလိုပြောကြားလိုက်တာပါ။
အဲ့ဒီညီလာခံမှာသူနဲ့တခြားနိုင်ငံခေါင်းဆောင်တွေကကိုဗစ် -19 ကာကွယ်ဆေးကိုတတ်တာပြီးအလွယ်တကူရစေနိုင်ရပါမယ်လို့ကတိပြုခဲ့ကြတာဖြစ်ပါတယ်Wir werden jetzt mit Gavi sprechen, wann diese Verhandlungen beginnen, denn das beunruhigt mich jetzt etwas, dass da noch gar nichts gemacht ist. ကမ္ဘာလုံးဆိုင်ရာကာကွယ်ဆေးအထောက်အကူပြုအဖွဲ့ Gavi နဲ့ကျမတို့အခုစကားဆပြောနေပါပြီ။ဘယ်တော့လောက်ညှိနှိုင်းဆွေးနွေးမလဲပေါ့လေ။ဘာလို့လဲဆိုတော့ဘာမှမလုပ်ဆောင်ကြသေးတဲ့အပေါ်ကျမစိတ်ပူမိပါရယ်။ရမုံငွေတွေရှိနေပြီဆိုရင်ဘာလုပ်မလဲကြည့်ရပါမယ်။ဂျာမနီဘက်ကဘာမှမလုပ်ဘဲနေတာမဟုတ်ပါဘူး။ဒါပေမဲ့ဂျာမနီတနိုင်ငံတည်းကတကမ္ဘာလုံးကိုအထောက်ပံ့ပေးနိုင်မှာမဟုတ်ပါဘူးလို့ Mrs. Merkel ကပြောသွားတာပါ။ဆမုအင်အားကြီးနိုင်ငံ20ကခေါင်းဆောင်တွေဟာကံရောဂါပြဿနာကိုကင်တွယ်ဖြေရှင်းရမှာလက်တွေ့ကြတဲ့ငွေကြေးအထောက်အပံ့တွေအပြင်ကျွေးမီရှော့ပေါ့ပေးမယ်လို့ကတိပြုခဲ့ကြပေမဲ့အသေးစိတ်တော့ထုတ်ပြန်ချက်မှာထည့်သွင်းထားတာမတွေ့ရပါဘူး။ဆမုအင်အားကြီးနိုင်ငံ20ညီလာခံကို Saudi နိုင်ငံရီးယက်မြို့မှာ November 22ရက်နဲ့22ရက်မှာနှစ်ရက်တာကျင်းပခဲ့တာဖြစ်ပါရယ်။အမေရိကန်မှာနောက်လ17ရက်နေ့အစောဆုံးထားပြီးကာကွယ်ဆေးထိုးနှံမှုစတင်နိုင်လိမ့်မယ်လို့အစိုးရရဲ့ COVID-19 ကာကွယ်ဆေးအစီအစဉ်ဆိုင်ရာအကြီးအကဲကပြောပါရယ် Pfizer နဲ့ Moderna ကုမ္ပဏီတွေကထုတ်တဲ့ COVID ကာကွယ်ဆေးနှမျိုးကိုအဲ့ဒီအချိန်လောက်ရောက်ရင်အတည်ပြုချက်ကျလာနိုင်ပြီးအလင်းအမြန်ဖြန့်ချီနိုင်လိမ့်မယ်လို့ဒေါက်တာမွန်ဆေးဆလာဝီကပြောပါရယ်ဒီဇင်ဘာလအကုန်လောက်မှာလူပေါင်းတန်း20လောက်အထိထိုးနှံပေးကောင်းပေးနိုင်လိမ့်မယ်လို့သူကဆိုပါရယ်ဒီလိုထိုးနှံရမှာအသက်ကြီးသူတွေနဲ့ကျန်းမာရေးဝန်ထမ်းတွေကိုပထမဆုံးထိုးနှံပေးမှာဖြစ်ပါတယ်။အမေရိကန်မှာ COVID-19 ဖြစ်ပွားသူအကြီးအကျယ်တိုးလာနေချိန်မှာအခုလိုကြီးညာချက်ထွက်ပေါ်လာတာပါ။ကမ္ဘာမှာကိုရိုနာဗိုင်းရပ်စ်တန်အဆိုးရွားဆုံးခံရတဲ့အမေရိကန်မှာကူးစက်ခံထားရသူပေါင်း12သန်းရှိပြီးဒီရောဂါပိုးကြောင့်သေဆုံးသူ2သိန်းခွဲကျော်ပြီဖြစ်ပါတယ်။တခါစပိန်မှာလည်းလူဦးရေ48သန်းကို2021နှစ်လယ်မှာ COVID-19 ကာကွယ်ဆေးထိုးပေးမယ်အစိုးရရဲ့အစီအစဉ်ကိုဝန်ကြီးချုပ်ပက်ဒရိုဆန်ချက်စ်ကကြေညာလိုက်ပါတယ်။ La Unión a la que pertenece España ya ha firmado 5 contratos para más de 1200 millones de dosis ampliables. ဂျာမနီနဲ့အတူကျွန်တော်တို့နိုင်ငံဟာလည်းဥရောပသမဂ္ဂမှာပထမဆုံး COVID-19 ကာကွယ်ဆေးထိုးနှံပေးနိုင်မယ့်အစီအစဉ်ကိုထောက်ဆောင်တော့မှာပါ။ဒီအစီအစဉ်ကိုပြီးခဲ့တဲ့စက်တင်ဘာကလေးကကျွန်တော်တို့စတင်ခဲ့တာပါလို့မစ္စတာဆန်ချက်စ်ကပြောသွားတာပါ။ဒီကာကွယ်ဆေးထိုးနှံရေးလှုပ်ရှားမှုကိုလာမယ့်ဇန်နဝါရီမှာစတင်ကနိုင်ငံတစ်လွှာနေရာပေါင်း 13,000 မှာထိုးနှံပေးသွားတော့မှာဖြစ်ပါတယ်။ Belgium နိုင်ငံ Liège မြို့မှာ COVID-19 ဆိုင်ရာတားမြစ်ချက်တွေကြောင့်ဆိုင်ဆက်ဖွင့်ဝင်မရတဲ့အတွက်သူကိုယ်သူအဆုံးစီရင်သွားတဲ့စပင်းညက်တဲ့အမျိုးသမီးကိုအောက်မေ့သတိရတဲ့အနေနဲ့လူရပေါင်းများစွာကမြို့လယ်ကိုချီတက်ခဲ့ကြပါတယ်။ Coronavirus ကူးစက်မှုတွေကြောင့်ရဲကတားမြစ်ထားတဲ့ကြားကအခုလိုအခမ်းအနားတွေလှုပ်ဆောင်ခဲ့ကြတာပါ။အသက်24နှစ်အရွယ်အလစ်ဆန်ဂျာဒင်းဆိုတဲ့အမျိုးသမီးဟာပြီးခဲ့တဲ့နွေရာသီတုန်းကကိုဗစ် -19 လူနာတွေကိုအခမဲ့သပင်းညှက်ပေးခဲ့တာဖြစ်ပါတယ်။သပင်းညှက်လုပ်ငန်းဟာမရှိမဖြစ်လိုအပ်တဲ့လုပ်ငန်းစီးရင်မှာမပါတဲ့အတွက်သူ့ဆိုင်ကိုပိတ်ထားရတာကြောင့်ငွေကြေးဆုံးရှုံးမှုကိုဆက်မခံစားနိုင်တော့ဘူးလို့သူမဆုံးမခင်ပြောကြားသွားခဲ့ပါတယ်။မနေ့ကကစားခဲ့တဲ့ပရီးမီးယားလိဘောလုံးပွဲတွေမှာလီဗာပူးကလက်စတာကို3-0မရှိနဲ့အနိုင်ရခဲ့ပါတယ်။အာဆင်နယ်နဲ့လီဒ်စ်တို့ကစားရမှာဂိုးမရှိသေးရဖြစ်ခဲ့ပြီးဝက်စ်ဟမ်ကရှက်ဖီးကိုတကူကူမရှိနဲ့အနိုင်ရခဲ့ပါတယ်။တခါအေဗာတန်ကလည်း3-2နဲ့ဖူလန်ကိုနိုင်သွားခဲ့ပါတယ်ရှင်။ BBC ကထုတ်လွှင့်နေတဲ့အစီအစဉ်တော်တော်များများကို www.bbcworldservice.com/podcast ကနေဒေါင်းလုဒ်လုပ်ပြီးနားဆင်နိုင်ပါတယ်ရှင်။